ဒါလင်းကခုရစားလိုက်တိုင်းစားလိုက်တိုင်းအလုတ်တိုင်းအလုတ်တိုင်းတကယ်ကိုပါဇက်ထဲမှာအရသာအရန်ရှိတာအခုမင်းကလေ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 ငါသာကြည့်ကြည့်ကြည့်လို့လည်းနေနေပဲစားပါကဲအခုဆိုရင်ကျွန်တော်တို့တောင်ကူကနေအပြန်115မိုင်ကဒေါ်မိုးလေတော့ရောက်ရှိနေပါ යි ခင်ဗျာဒေါ်မိုးလေတော့မှဒီမှာကျွန်တော်နေလေစားကိုဒီလိုမျိုးစားမှာပါခင်ဗျာဒါကတော့ကျွန်တော်တို့အရန်ကြိုက်ပြီးတော့မလွတ်တန်းစားတဲ့စပ်ပြဲလန်ဒေါ်မိုးလေတော့ရဲ့စပ်ပြဲလန်ခင်ဗျာဒါငခုကျော်နော်ဒါကတော့အကျော်ဆုံးဒါလည်းစပ်ပြဲလန်ဒါတော့ကျွန်တော်ရဲ့အသေးနှလုံးလေးအဲဒါကတော့အသေးနှလုံးကြီးโอเคကျောက်စပ်ပြဲလန်ဒီ15မိုင်ကိုဖြတ်သွားတိုင်းကျွန်တော်ကတော့ဒါပဲစားကြတယ်မစားရလည်းမနေနိုင်ပါဘူးခင်ဗျာဒီနေ့ခုဒီကျောက်စပ်ပြဲလန်ဒီဘယ်လောက်လဲ3,300ဖြစ်သွားပါပြီနော်အမေတပွဲနဲ့လည်းဝါလေမပြပြပါအောင်သူ့ရင်အိုးမကြီးအောင်လာမိုင်ဘော်တန်းရောက်နေတယ်လို့ဒီမှာအဖက်ကလေးနဲ့ဒီစိန်ကန်လေးပနားမလည်မှာသူတို့ဘာသာပြန်ပေးတာမပြောချင်သေးဘူးခေဒူကျစပြေနာအမီလေးတော့စားနိုင်နေမှာပြီစားနေနိုင်ပါပြီအဲ့လိုမျိုးဆေးဆိုးနေမှာนัวจีบอ่ะเออเจ๊กูสรุปเนาะเจนสับเปลี่ยนแล้วปีตัวได้เฉยมาล่ะอะคูจองจุ๊ดเลยอ่ะยั่วดาเล็งอะคูยะซ้าไล่ไดซ้าไล่ไดอะลุไดอะลุไดอ่ะตะแกกูประเสริฐแท้มาอย่าตายังฉี่อ่ะအမေအမေအဲ့လေငါသာကြည့်ကြည့်လေးနည်းနည်းပဲသားပါဆက်ဆက်တော့မောင်းခွေးရောဟုတ်ရဲ့ဒါတော့ဒီတော့ပြောရတယ်ဆိုတော့ပြီးတော့ဒီကော်ဖီရတယ်ငှက်ကော်ဖီကိုမှကျွန်တော်ကဘယ်လိုတောက်လဲဆိုတော့တကြားလုံးဝမထည့်ဘူးညာလုံးဝမထည့်ပဲနဲ့ဟာခါစိတ်စိတ်နေတော်မူလေတော့ဒီပြာရင်ကရောက်လို့ကတော့လုံးဝဘက်တော့နေခြင်းနဲ့စိတ်ပေါက်သွားရေးစစ်တယ်လာလေပါနော်နော်